ဟုတ်ကဲ့ရှင်သူကရင်ဘတ်ထဲရဒါမှကျွန်မကိုဇက်ဖို့စုရနိုင်တယ်လို့ nominee လောက်ကြတာပေါ့နော် Facebook တွေမှာလည်းပါဒါပေမဲ့ကျွန်မတယောက်တည်းမလောက်တာမပါဘူးကျွန်မလိုပဲ nomination ရကြတဲ့တခြားတယောက်ဆောင်တွေလည်းအများကြီးရှိတာပဲလေဆိုတော့ကျွန်မအများကြီးကတယောက်ပါပဲကျွန်မလည်းဟုတ်ကဲ့ပါအဲ့ဒါရေဖုန်မှုရောနည်းလေးအော်ရကြင်တာပေါ့နော်မရလို့တော့လေအထူးတလေဝမ်းနေစရာတော့မရှိပါဘူးရရင်တော့ဟိုတီးတီးတန်းတန်းဝမ်းတာပါတယ်ဟုတ်ကဲ့ပါရလို့ကျင်းတဲ့ပြည့်တဲ့ဘက်ကောအရန်ပါတော့ကျွန်မလည်းရကြင်တယ်ပြည့်ကျွန်မကိုရစေခြင်းနဲ့ပြည့်တက်လဲရလို့ရှိရင်တော့ပျော်ကြမယ်လို့ထင်ပါတယ်မရရင်လည်းကျွန်မလည်းဝမ်းနေမှာမဟုတ်တယ်လို့ပြည့်တက်များလည်းဒီထက်ထူပြီးဝမ်းနေမှာမဟုတ်ဘူးဆိုတော့ကျွန်မယုံကြည်ပါတယ်မြတ်ဒီနှစ်ရတဲ့သူတွေအတွက်ကျွန်မဂုဏ်ယူပါတယ်ဘသူပဲရရပါကြည်ကြည်နက်နက်လည်းလက်ခုပ်တီးနိုင်ပါတယ်ဘာဖြစ်လို့ဆိုတော့ကားပေါင်းများစွာတွေကနေရမှာဆိုတော့ပို့ပြီးတက်ပါတယ်ဟုတ်ကဲ့ပါကိုလောကကိုကိုချီးမြှင့်တဲ့သဘောလေးပေါ့နော်ဒီစုကတော့လေနောက်တစ်ခုကလည်းတကယ်ဒီနေရာနဲ့ထိုက်တန်ဖို့ဆိုတာကလည်းအရေးအချက်အလက်တွေအများကြီးပြည့်စုံမှရမှာဆိုတော့ဒီစုမျိုးပေးတာကိုကျွန်မဝမ်းသာပါတယ်ကြိုးစားပါတယ်ရှင်ကိုကိုလည်းအဲ့လိုကျွန်မတို့ကပေါ့လောက်သက်25 26နှစ်မှာအဲ့လိုနာမည်ထွက်ပြီးလွဲကြတဲ့နှစ်တွေအများကြီးရှိပူပါတယ်ဆိုတော့ကျွန်မအတွက်ကနာမည်ထွက်လဲအရင်ကြီးရင်ခုန်စရာမရှိသလိုနာမည်မထွက်လို့လည်းဘာမှမဖြစ်ပါဘူးအသက်လည်းကြီးပါပြီကျွန်မကနောက်ပိုင်းတော့လဲဒီဟာပေါ့နော်ကိုယ်တိုင်တရုပ်ဆောင်တာထက်အဲဘလိုကားမျိုးလေးတွေစီစဉ်ပြီးရိုက်ချင်တယ်ဆိုတော့အိုင်ဒီယာမျိုးလေးနဲ့ပဲသွားမလားလို့တောင်အခုစဉ်းစားနေတာပေါ့နော်